ตีนี่มาไต้ป่วยไม่ใช่เป็นสิทธิ์ตะก็ปองง่าอย่าบุญนี่นำลงเจ้าตัวหรอเยอะตาบีดูเรื่องชีวิตไอ้เต้ส่งตัวไปเลยพี่แพ้ไม่ได้มาเยอะตาพอใจไต้ป่วยไม่ใช่เลยเด็กที่ตรงนั้นเนี่ยคนสูบีอ่ะสิ่งยี่สูบีอ่ะขณะเราไหนเงินเราโกงกันเนี่ยก็เอ้าไต้ป่วยกูสาดเลยขณะเราสิบกูคอยเลยกูจะมาไต้ป่วยไม่ใช่เป็นเนี่ยตีนี่กูสิทธิ์ตะก็ลาบีอ่ะบุญเจ้าเลยสูบีอ่ะหูเปียหนีเจ้าฮะแล้วตีเย่บ่จังไรเน
ဒီသိန်းဒီမှာရှိတဲ့ DLL MNDAA မြောက်သုံးကောက်ပြီးဒီရဲ့ကြက်ဘက်ဖွဲ့တွေကတကောင်းမှမသေးပဲနဲ့အရက်သားတွေပဲသေးတယ်ဆိုတော့အများသူကအနေနဲ့ကဒီသိန်းဒီကုတ်ခိုင်ရှမ်းမြောက်မှာရှိတဲ့အကြမ်းဖက်မှုတွေအကြမ်းဖက်သမားတွေနှိမ်နှင်းတိုက်ဖြတ်ဖို့တမတော်ကိုဘလူမျိုးလက်နက်မျိုးသုံးစေချင်ပါတယ်ဆိုတော့အခုလိုမျိုးပြဖြက်မိတာတွေရေးတယ်လို့စစ်တပ်ကလည်းတိုက်ပွဲမရှိဘဲနဲ့တမန်တကာလာပြီးပြစ်ထားလားတိုက်ပွဲကိုဆလို့တိုက်ပွဲကလာတာလားဆိုတာလေအများသူကရဲ့အမြင်ကိုကျွန်မသိကြပါတယ်နောက်တစ်ခုကမိုးမိတ်မိုးမိတ်မှာတင်းဒီလာရေးဖွဲ့ကတောင်းပလောင်အဖွဲ့ကတတတဲ့စီစူးဆောင်းနေပါလေတဲ့ပထမကနောက်ချိုးဒုတိယမိုးကုတ်တတိယမိုးမိတ်နောက်ချိုးနဲ့မိုးကုတ်တော့လည်းပဲဟိုဘက်ကတိုက်ပွဲသူတို့ကတိုက်ခိုက်သိမ်းမိုက်လိုက်ပြီးကျင်းကြတယ်ဒီဘက်ကမဟုတ်ပါဘူးကျင်းကြတယ်ကြပါရဲမကြပါဘူးကြပါရဲမကြပါဘူးအဲ့ဒီတိုက်ပွဲကြချင်းမကြချင်းမျိုးကြချင်းမကြချင်းနှစ်ခုကြားမှာအခုဆိုရင်နောက်ချိုးကဒီနီလာရေးဖွဲ့ကတိုက်ခိုက်လိုက်ပြီလို့ပြောတယ်ဒါပေမဲ့အများသူကထင်တာကဟာကျမ်းဘက်သမားတွေကသိမ်းလိုက်ပြီဒါဆိုလို့ရှိရင်တက်မတော်ကနေပြီးတော့ထီအောင်စွာကျမ်းဘက်မှုနှိမ်နှင်းလိမ့်မယ်လို့ထင်တာဒါပေမဲ့အခုချိန်ထိနောက်ချိုးကလေကြောင်းကနေဘယ်လိုမျိုးပြစ်ခတ်ရှင်းနေနေဆိုတဲ့အတန်းဒရုန်းကနေဘယ်လိုမျိုးပြစ်ခတ်လိုက်တယ်ဆိုတဲ့အတန်းအခုဆိုတပတ်တည်းရှိပြီပါဘာမှမကြရဘူးမိုးကုတ်ဆိုလည်းဒီလိုပဲအာမိုးကုတ်ကဒီတတော်မလောင်ဖွဲ့ကကျွန်တော်တို့တိုက်ခိုက်သိမ်းပိုက်လိုက်ပြီးကျမ်းဖတ်သမားတွေကအာရဝန်သာပြောတယ်ဒီဘက်ကဟာတွေကြတော့ဟာမိုးကုတ်ကမကြပါဘူးပြောတယ်အဲ့ဒီကြချင်းမကြချင်းပေါ်မှာအခုဆို၄ရက်ရှိပြီအဲ့ဒီမိုးကုတ်ကိုလေးချောင်းကဘုံကျဲတာလည်းမကြမ်းဘူးဒရုန်းနဲ့ဘုံကျဲတာလည်းမကြမ်းဘူးနော်အခုဘယ်ဘက်ကိုဆက်လာလဲဆိုမိုးမိတ်ကိုဆက်လာတယ်မိုးမိတ်မှာတောင်းပလောင်ဖွဲ့ကတော့တက်သားစစ်တွေစုဆောင်နေတယ်ပထမတက်တော့ငါလက်ကိုစစ်စင်ရေးဆိုပြီးတော့ပထမအပတ်မှာ MNDA ကတက်မှာဟာ611ဆိုပြီးတော့တက်တက်တစ်ခုတက်တစ်ခုကိုထပ်ပြီးဖွင့်လိုက်တယ်။အခု MNDA လိုပဲတင်းနီလာရေးဖွဲ့တရလည်းလေးကတက်သားစစ်တွေစုဆောင်ပြီးတော့တက်မှာဟာ611ကဲ့သို့တက်သားအစ်တက်အစ်တစ်ခုဖွင့်မှာ။ဒါဆိုရင်စစ်ပွဲတွေဒီလောက်ဖြစ်နေတာဒီကောင်တွေတယောက်မှမသိဘူးလား။သူတို့လူရည်ရည်ပြရရတယ်လေ။ဥပမာပထမတက်တော့ငါလက်ကိုစစ်စင်ရေးပထမကိုခိုင်နော်တိန်းနီကိုခိုင်တိန်းနီအဲကျူကိုပန်ဆိုင်ကွမ်းလော်ချင်းရွှေရော်ဒီမျိုးတွေမှာမျိုးတစ်မျိုးကိုအချမ်းပက်ပွက်တွေရပြီဆိုတာနဲ့အဲ့ဒီမျိုးမှာရှိရဲ့အရွယ်ရောက်ပြီးကျမ်းမာတဲ့ယောက်ျားမိန်းမမှန်သမျှကသူတို့ရဲ့တက်ထဲကိုဝင်းချင်းချာမဝဲချင်းချင်းအကုန်ဝင်ရတယ်အဲ့ဒီတွင်မျိုးတစ်မျိုးကိုတိုက်ခိုက်သိမ့်ပိုက်ပြီးဆိုတာနဲ့အနည်းဆုံးအင်အားက3000 4000ရတယ်မျိုးတစ်မျိုးကိုအနည်းဆုံး3000မျိုးနှစ်မျိုးဆိုရင်6000မျိုး3မျိုးဆိုရင်6000ဒါကြောင့်မို့လို့တမဟာ611ဆိုပြီးတက်တက်တစ်ခုဖွင့်နိုင်တာဖြစ်တယ်အခုလေတောင်းပလောင်ကမိုးမိတ်မှာအင်အားတွေစုနေပြီနော်နောက်ချိုးမိုးကုတ်မိုးမိတ်3မျိုးနဲ့ပေါင်းလို့ရှိရင်တမဟာအတက်တစ်ခုဖွင့်ပါလိမ့်မယ်ဆိုတော့တက်မတော်ကဘာလို့နေလဲလို့ပဲမေးဖို့ထုတ်ချက်ပါတယ်နောက်တဲ့တင်းကကန့်ဘလူးကန့်ဘလူးမှာပါတယ်စက်ကောင်စီနဲ့ဘူစော်ဒီကြီးကစစ်ကြောင်းထိုးနေပါတယ်ဒရုန်းနဲ့ဘုံသေးချတိုက်ခတ်တဲ့အတွက်အရက်သားတွေတေဆုံးပြီးနေအိမ်တွေပျက်စီးပါတယ်အရန်ဖတ်သမားတွေကမရှိမလားဒီချင်းစုနဲ့တရားပြီဆိုတာနဲ့အခုလိုမူချာမာယာကြီးပြောလာကြတယ်။ပြီးခဲ့တဲ့3ရက်ကမှပြီးခဲ့တဲ့3ရက်ကမှတီဖြဲမီဒီယာတွေမှာဘယ်လိုရေးလဲ။ကန်ဘလူးမျိုးနယ်ကြည်ကုန်းရွာမှာတရားမှာကန်ဘလူးမျိုးနယ်ကြည်ကုန်းရွာတရားမှာတက်ဆွဲနေတဲ့ဥဝါတော်ဝဥဆောင်နဲ့ပြူစောထီးတွေကိုသူတို့တော်လိုင်းရေးတက်ဖွဲ့တွေကမိုင်းဆွဲတိုက်ခတ်လိုက်ပါတယ်။ပြီးခဲ့တဲ့3ရက်ကမှအဲ့ဒီလိုမျိုးတိုက်ပွဲနိုင်တဲ့တရင်ကိုအာရဝမ်းသာဘုံစာပြီးတင်နေကြတယ်အမျိုးရုပ်တွေကလည်းဟာဟုတ်တယ်မှန်းနဲ့အားရရဲ့ဝမ်းသာရဲ့မုန်းခင်းကားပဲပွဲလဲပြူစောတိဘဏ္ဍကောင်သေးသွားလဲဥဝါတော့ဥဆောင်နဲ့ပြည်သူစစ်တွေဘဏ္ဍရောက်သေးသွားလဲဆိုပြီးတော့ပြောခဲ့တဲ့ဟာတွေကြတော့အခုချက်ချင်းအခုချက်ချင်းဖြောင်းသွားတယ်ကန့်မလူမှာပြူစောတိနဲ့စစ်ကောင်စီတွေကစစ်ကြောင်ထိုးနေတဲ့အတွက်နေအိမ်တွေပြည့်စုံဆုံးပါတယ်နော်ဆိုတော့ဒီအကြမ်းဖက်သမားတွေရဲ့အကြမ်းဖက်သမားတွေရဲ့ကလေးကမာမူချာမာရတယ်ကိုခင်ဗျားတို့သဘောပေါက်လို့တို့ပါတယ်နောက်တစ်ခါကောလီမျိုးနဲ့တဲ့အင်းတော်မျိုးနဲ့ဗန်းပေါင်းမျိုးနဲ့တို့မှာမိုးခေါင်နေပါတယ်မိုးခေါင်ရေရှားပြီးတောက်တုံးရေတွေရှားပြားနေပါတယ်တင်းတန်လေးစိုက်ပျိုးဖို့အတွက်လည်းစိုက်ပျိုးရေလုံလောက်စွာမရရှိလို့တောင်သူတွေခတ်တွေ့နေပါတယ်တဲ့ဒါကြောင့်မို့လို့ကောလီအင်းတော်ဗန်းပေါင်းမျိုးနဲ့တွေမှာ
เนาะลนซวยบวยดิเจ็บป่านี่ล่ะต้องแยกสิบาบีสรอกไอ้อัญญามาเว้ยตะชู่ฤดาฤาโมของโลยีโมด้วยจีมาเนาะโมหยาดีมาโมของโลตอกต้องยังไม่สิโมหยาดีมาดาโมของโลไส้ปโยมีไม่สิเดอณีทาตะชู่ฤดาฤามาจารอเยจีเยชันเนอัญญามาเว้ยเยจีเนี่ยเนี่ยเยชีเดเยจอกเตยเดลูกอ่ะเตยเดเป็ดซี้เดลูกอ่ะเป็ดซี้เดเยชันโลไส้ปโยมีดิติ้นแหนดิเป็ดซี้เดลูกอ่ะเป็ดซี้ยายอะคูเยจอกเว้ยရေကြောင့်မယ်တင်းတယ်လေစိုက်ပြိုးပြီးတာတင်းတယ်လေပျက်စီးဆုံးရှုံးရတယ်တဘာဝတရားကြီးကကောင်းကောင်းတန်ခတ်နေပါတယ်နော်ကောင်းကောင်းတန်ခတ်နေပါတယ်နောက်ခုကတော့ရေပေးတဲ့မှာပဲအတော့လက်ရှိမှာဆိုလို့ရှိရင်ဘဘိုးမာတိရေကြီးနေတဲ့အနေထားပေါ့နော်ရေတွေစပြီးတော့တက်လာတာရှိတယ်အဲလက်ရှိကျွန်တော်တို့နိုင်ငံနဲ့မှာမြို့နှစ်ပေါင်း12မြို့မှာရေကြီးရန်ကုန်တွေဖြစ်နေတယ်အဲ့ဒီအတွက်ဝမ်းသာစရာသတင်းကောင်းတစ်ခုပါနော်ရေကြီးရေရှမ်းတဲ့ဒေသတွေမှာတောင်ပြူလက်သမားတွေအနေနဲ့ကနော်မိမိတို့ရဲ့ဒီစိုက်ပျိုးမေတွေလေယာဉ်တွေပဲစီဆုံးရှုံးလို့ရှိရင်တဲ့စဘာမျိုးစိစဘာစိုက်တဲ့လူဆိုစဘာမျိုးစိနှမ်းစိုက်တဲ့လူဆိုနှမ်းမျိုးစိနော်မျိုးစိနေဓမ္မီဩဇာတွေဒီတီးနံတွေအတွက်ပိုးသက်စီပေါက်သက်စီပေါ့ဆရာတွေကိုတဲ့မြန်မာနိုင်ငံစံစဘာအသေးချောက်ကနေပြီးတော့တက်နိုင်သမျှကူညီထောက်ပံ့ပေးပါမယ်တရင်ကောင်းဖြစ်ပါတယ်ဒါကြောင့်မို့လို့เนาะဒါဒီရေကြီးရေချမ်းမှုကြောင့်စိုက်ပျိုးမြေဆုံးရှုံးသွားတဲ့တောင်သူတွေအနေနဲ့ပြီးလို့နေထိုင်ရာတက်ဆိုင်ရာမြို့နယ်အတိုင်းဒေသရဲ့ခရိုင်အလိုက်မှာမြို့နယ်ရုံးခရိုင်ရုံးတွေမှာဆက်သွယ်ကူညီတောင်းလို့ရပါတယ်နောက်တစ်ခုဖုန်းနံပါတ်တစ်ခုအနေနဲ့ကမြန်မာနိုင်ငံစံသမားအသင်းချုပ်ရဲ့ဖုန်းနံပါတ်ပေါ့เนาะအာ3912162669ကိုဆက်သွယ်လို့မိမိတို့အာရေကြီးရေချမ်းမှုအတွက်စဘာမျိုးစင်တွေကူညီတောင်းခံနိုင်ပါတယ်တရင်ကောင်းတစ်ခုပါပဲနောက်ကရခိုင်ရခိုင်ပြည်နယ်မှာတဲ့စက်ကောင်တွေကစေဝါတင်သွင်းခွင့်တွေပိတ်ပင်ထားတဲ့အတွက်အိဆိုင်ပွေပိုးယောဂသည်တွေဟာပိုးထိန်သေးတွေပြက်လက်နေပါတယ်အိဆိုင်ပွေပိုးယောဂသည်တွေဟာအိဆိုင်ပွေမပြတ်ပွားဖို့အတွက်ယောဂထိန်သိမ်းနဲ့ဆေးပြက်လက်နေပါတယ်သူတို့ဟာပုံမှန်ဆိုရင်3-5ချိန်အခမဲ့ဒီအိဆိုင်ပွေပိုးယောဂသည်တွေကိုနော်ကိုကိုခံအားကြလို့ပေါ့နော်ဒါစကားကိုရင်ကြီးအောင်ပြောတာခုခံအားနည်းလို့ကိုခံအားကြလို့အိဆံပြီးဖို့ယောဂတယ်ဆိုတာစကားကိုရင်ကြီးအောင်ပြောတာအများသူငါထဲထဲမင်းမင်းရှိအောင်ပြောရင်အေးကြိုက်နေတာနော်အေးကြိုက်နေတဲ့ရခိုင်ကအေးကြိုက်နေတဲ့ရခိုင်ကြီးအေးကြိုက်နေတဲ့ရခိုင်ကြီးအတွက်နော်ဒီယောဂကိုထိမ့်ဖို့အတွက်ပုံမှန်ဆိုရင်3-5ချိန်အခမဲ့ဆေးပေးပေမဲ့အခုဆိုရင်စက်ကောင်စီကဆေးဝါးတင်သွင်းခွင့်တွေပိတ်ပင်ထားတဲ့အတွက်အင်မတန်မှခက်ခဲနေပါတယ်အသက်အန္တရာယ်ကြီးဆုံးရှုံးနေရပါတယ်ပထမရခိုင်မှာငါပြာယောဂတွေဖြစ်နေလို့ဆေးဝါးတွေပြက်လက်နေပါတယ်။နောက်တစ်ခါကျတော့ရခိုင်မှာဝမ်ပြေဝက်ရှော့ယောဂဖြစ်နေလို့ဆေးဝါးတွေပြက်လက်နေပါတယ်။နောက်တစ်ခါကျတော့ရခိုင်မှာကိုယ်ဝဲဆောင်အမျိုးသမီးတွေဟာလုံလောက်တဲ့အစာအာဟာရအားစေးတွေမတောက်ရလို့ခက်ခဲနေပါတယ်။အခုကျတော့ရခိုင်မှာ HIV ယောဂတဲ့အေးကိုက်နေတဲ့ရခိုင်တွေဆေးဝါးပြက်လက်နေပါတယ်။နောက်လည်းကြားရအောင်မယ်မဟုတ်ဘူးနဲ့။ခင်ဗျားတို့ဒေသမှာအကြမ်းဖက်မှုတွေလောက်ဆောင်နေသေးတယ်။နောက်9နှစ်နောက်10နှစ်အဲ့ဒီတန်းကိုခံရအောင်မှဖြစ်တယ်။ဆိုတော့ကိုဒေသကိုအနာကကိုကိုယ်တိုင်မဖြက်စီကြဖို့လိုပါတယ်မနေ့28ရက်နေ့ညပိုင်းကလာရှိုးမြို့ကို UWSA ဝါတပ်ဖွဲ့တွေဝင်ရောက်ခဲ့ပါတယ်တဲ့ဒီလောက်ကတိုင်းရင်းသားပြည်သူလူထုရဲ့တောက်ဆိုချက်အရလူလာချက်အရလာရှိုးမြို့မှာရှိတဲ့ပြည်သူပြည်ပဆက်ဆံရေးရုံးကိုကာကွယ်ဖို့အတွက်ပြည်ပဆက်ဆံရေးရုံးနဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ဖို့ဝါတပ်ဖွဲ့ကဝင်လာခြင်းဖြစ်ပါတယ်တဲ့အဲဆိုတော့ကလာရှိုးမှာကနော် MDA နဲ့တက်မော်နဲ့ကတိုက်ပွဲဖြစ်ပေါ်နေတယ်ဆိုတော့တိုက်ပွဲဖြစ်နေတဲ့နှစ်ဖက်လုံးကိုညှိနှိုင်းဆွေးနွေးအကြောင်းကြားပြီးတော့ဝါကလာရှိုးမျိုးရဲ့ဝင်လာတာတက်မော်ကဘော MDA ရောကခွင့်ပြုချက်ယူပြီးတော့လက်ရှိမှာလာရှိုးမျိုးထဲမှာဝါတက်ဖွဲ့ကတက်ဆွဲထားပြီသူကတော့ဘယ်ဘက်ကမှစီးရဲရောက်ဝင်မစွတ်ဖတ်ဘူးလို့ပြောတယ်အဲနှစ်ဖက်လုံးကိုသူဘယ်ဘက်မှမပါဘူးအဲချားနေတယ်ပေါ့ဘယ်ဘက်မှဝင်မစွတ်ဖတ်ဘူးပေါ့အဲပြောမယ်ဆိုလူကြီးလူကောင်းတယောက်အနေနဲ့လာပြီးတော့ရမီရဖတယောက်အနေနဲ့လာပြီးတော့ထိမ့်သိမ့်ဆောက်ရှောက်တဲ့သဘောဆိုတော့သူတို့သဘောကတော့ထုတ်ပြန်ချက်မှာတော့လာရှုမျိုးမှာရှိတဲ့ပြည်ပဆက်ဆံရေးရုံးဝယ်ပိုင်ဆိုင်မှုတွေကိုကာကွယ်ဖို့ပါကျွန်တော်တို့ဘယ်ဘက်မှမစွတ်ဖတ်ဘူးဆိုပေမဲ့တိုင်းစစ်ဌာနချုပ်ရှိတဲ့မြို့တဲကိုဝါတပ်ဖွဲ့ရေးကိုအခြေထားခွင့်ပြုလိုက်တာဒါတဘောလေဟိုပန်မြို့နယ်ပန်ဆန်းဟိုပန်နဲ့ပန်လုံးဟိုပန်မြို့နယ်ပန်လုံးမြို့ဟိုပန်ခရိုင်ပန်လုံးမြို့အဲ့ဒီမြို့နှစ်မြို့ဆိုလို့ရှိရင်လေအခု2024ဇန်နဝါရီတုန်းကဝါကကြီးစံတစ်ချက်ဖောက်စရာမလိုပဲနဲ့မြို့နှစ်မြို့ကလာကားရသွားတယ်ကျမတို့ဟင်းရွက်ကစုံဝဲသလိုပဲရော့အင်းဆိုပြီးတော့ဟိုပန်မြို့နယ်ပန်လုံးမြို့ကိုဝါတပ်ဖွဲ့တဲ့ကိုဝါလက်ထဲကိုနှိမ့်ရခဲ့တယ်ဒါဆိုရင်အခုလက်ရှိလာရှုကိုဝါတက်ဖွဲ့တွေဝင်လာတာကောကိုပန်နဲ့ပန်လုံးလိုပဲဝါကိုလာရှုမျိုးကြီးပြီးတော့မှလာဆိုရဲအစိုးရကိုပန်မှုကြီးရှိပါတယ်
ဆိုတော့ထပ်ပြောရင်ကျွန်မလည်း၅ပြီကျော်စားရဖို့ရှိပါလိမ့်မယ်ဆိုတော့ကိုပိုင်းမိမိရဲ့ထင်မြင်ယူဆချက်ကိုပဲကိုပိုင်းလွတ်လပ်စွာတွေးခေါ်နိုင်ပါတယ်နောက်တစ်ခုကမဲစီမတည်းမဲစီမမှာပါပါရဲဆိုလို့ရှိရင်ဒီပြည်ပဒုက္ခသည်ဆိုရကောက်ကရေးဝင်ကြီးဌာနဥယျာဉ်မွန်ရဲ့မိသားစုဝင်တွေပေါ့နော်ဥယျာဉ်မွန်မျိုးကောင်းမတွေတူတူမ6ရောင်တက်ဖြတ်ခံရတယ်ဆိုတဲ့တင်ဟာတင်မှာဖြစ်ပါတယ်တဲ့အပိကရရမှာဆိုလို့ရှိရင်ကျမတို့တင်းနေတက်လာတယ်။ဝင်းချီကြီးမိုးရဲ့မိသားစုဝင်6ယောက်ကိုတံပြန်သွေးတောက်ဖွဲ့လို့လို့ဘာဖွဲ့လို့လို့ညာဖွဲ့လို့လို့ပေါ့နော်တံပြန်လက်စားချေလိုက်တယ်ဆိုတဲ့တင်းနေတက်လာတယ်။အဲ့ဒီမှာမေစီမကဘာပြောလဲဆိုတော့ဒီဥစ္စာတင်းမှာပေါ့နော်ဒီဓာတ်ပုံ6ပုံကိုတဲ့သူတို့ဆက်စစ်ကြည့်တဲ့အခါမှာဓာတ်ပုံ2ပုံကခံကောင်းတာပေါ့ဖြစ်နေတယ်။ဒါကြောင့်မိုးတင်းမှာဖြစ်ပါရဲ့တဲ့။ဒီအနုကြီးကဥနေဘုံလက်ကလည်းပြောရယ်ပေါ့နော်။ဒါဥရှိမိုးရဲ့မိသားစုဝင်ညမဟုတ်ပါဘူးတဲ့။ဆိုတော့ကပထမဆုံးဒီသတင်းကိုကြားကြခြင်းမှာဥယျာဉ်မွေမိသားစုတွေကိုတက်ဖြတ်ခံရတယ်ဆိုတဲ့သတင်းကိုကြားကြခြင်းမှာလူလူရဲ့တုံ့ပြန်တဲ့ပိတ်မရှိဘူးတိတ်ပြီးတော့ဒီပုံမှာထွေထွေထုထုမတုံ့ပြန်ဘူးဒါပေမဲ့အဲ့လိုပြည်ပြည်မီယာမီးစီမကအထရေးပြီးတော့တန်ဖန်အုပ်စုတွေအမျိုးရုပ်တွေကဟာသတင်းမှာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ပြီးထပြီးတော့ဥဟောတောင်းနေလုတ်တဲ့ခါကျတော့တုံ့ပြန်မှုကများလာတယ်သတင်းမှာဆိုလို့ရှိရင်အမားကိုအမှန်ဖြစ်အောင်လုတ်ပေးရမှာပေါ့ဆိုတဲ့အတန်ကြီးကြားလာတယ်တကယ်တက်ခံရတာမဟုတ်ဘူးဆိုလို့ရှိရင်လည်းတကယ်ဖြစ်စေခြင်းနေလည်းတကယ်ဖြစ်အောင်လုပ်ပြရမှာပေါ့ဆိုရင်လူတို့ရဲ့တုံ့ပြန်တဲ့နေကြားရပါတယ်တခါတခါရရင်အတန်ကြောင့်ဖားတည်တယ်ဆိုတဲ့ဇာတ်ကားကဒီနေရာမှာတုံးရတယ်ထင်ပါတယ်နော်ဒါဒီကမီးစီမကတဆက်တည်းပါပြောလဲဆိုတော့ဒါကြီးကအမုန်းဆွဲနေနဲ့မုန်းဆွဲဆိုတဲ့ဇာတ်ကားကိုပြောထားတယ်အမုန်းဆွဲနေနဲ့ပေါ့နော်မိသားစုဝင်တို့တက်ဖြတ်ခြင်းကမကောင်းပါဘူးတဲ့ဒါဆိုရင်ကျွန်တော်တသက်လို့အမုန်းဆွဲတွေနဲ့ဝါရမိုက်တက်ခဲ့တာကဟာစစ်တပ်ကဘယ်မျိုးတဲမှာတားဖြစ်သူကိုလာဖမ်းတာတားဝင်မတွေ့လို့ဖေအိုဖမ်းသွားတယ်အဲခင်ဗျားတို့ဝါရဖျက်နေတယ်ဟာစစ်ကောင်စီကဘယ်မျိုးနဲ့မှာလင်းဖြစ်သူကိုလာဖမ်းတာလင်းကိုမတွေ့လို့မရားကိုဖမ်းသွားတယ်ဒီလိုမျိုးသတင်းတူသတင်းမတွေနဲ့ခင်ဗျားတို့တစ်ချိန်လုံးမုန်းဆွဲတွေဆွဲအောင်အမုန်းတရားတွေပြောခင်ဗျားတို့ရန်တိုက်ခဲ့တယ်ခင်ဗျားတို့ဝါရဖျက်သူလို့ခင်ဗျားတို့ရန်တိုက်သူလို့သာတက်မလို့သာတကယ်ရန်အဲ့ဒီလိုမျိုးနော်မိဘကိုမတွေ့လို့သားသမီးကိုဖမ်းတယ်လို့သားသမီးကိုမတွေ့လို့မိဘကိုဖမ်းတယ်လင်ကိုမတွေ့လို့မယားကိုဖမ်းတယ်ဆိုတဲ့ကိစ္စမျိုးကတကယ်ရှိခဲ့ရင်အဲ့ဒီကာကွယ်ရေးဝင်ချင်းရီမုံရဲ့မိသားစုဝင်တွေအခုချိန်ဆိုထောင်နှန်းဆန်နေရတာကြပြီဝင်ချင်းရီမုံရဲ့မိသားစုတွေမြို့ရန်ကုန်မြို့ထဲမှာတင်ရှိရဲမန္တလေးမြို့ထဲမှာရှိရဲနေပြည်တော်မှာရှိရဲသူတို့အတိုင်းဝန်းနေထောင်ထဲရောက်တာကြပြီခင်ဗျားတို့ပြောသလိုပဲနိုင်ငံရေးအဆုံးရောက်ပြီလူမျိုးရေးအဆုံးရောက်ပြီလက်စားချေခြင်းနဲ့ဆက်ရှိတယ်ဆိုရင်အဲ့ဒီလူတွေဓာတ်နဲ့တောင်ထိုးစရာမလိုတနက်နဲ့ပြည့်စရာလိုလက်ညိုးနဲ့အဲ့ဒီလိုတယောက်တစ်ချက်ဝိုင်းထိုးတာနဲ့တည်းသေသွားတာကြပြီဆိုတော့တကယ်တမ်းမိုးဆွဲတွေဆွဲပြီးတော့အတတွေမာနတွေနဲ့ဒိတ်တူသတင်းမတွေဖြန့်နေတာခင်ဗျားတို့ပဲဖြစ်တယ်နောက်တစ်ခုကတိဥ်ဘူသွားရတဲ့ငွေပါတီတွေပြောင်းရောက်လာပြီမနေ့ကဆိုလို့ရှိရင်ငွေပါတီတွေကကိုစလေတီတီပြောင်းရောက်လာတော့သူတို့တင်းစကားတွေလည်းကြားရတယ်ဒီနေ့ဆိုပို့ပြီးကြားရမှာပေါ့နော်အဲ့ဒီမှာတိဥ်ဘူသွားရတဲ့ငွေပါတီတွေကပါတီတစ်ခုရဲ့ခေါင်းဆောင်တယောက်ကပြောလဲဆိုတော့လက်ရှိရှမ်းမောက်တိုက်ပွဲမှာပေါ့နော်ဒီမြောက်သုံးကောင်ဖွဲ့တွေကိုတယောက်ကနေကိုညီပန်းပို့ပေးတာဘာမှမရှိဘူးလက်နက်တွေလည်းမထောက်ပံ့ဘူးဘာမှကိုညီပန်းပို့ပေးတာမရှိဘူးလို့ပြောပါတယ်တဲ့သူတို့တွေကဘိန်းဆိုင်ပြီးတော့မူရင်မောက်ကိုလုတ်ပြီးလက်နက်မောက်ကိုလုတ်ပြီးရလာတဲ့ပိုက်ဆံတွေနဲ့လဲပက်နေခြင်းသာဖြစ်ပါတယ်တဲ့ဆိုတော့ကအခုလက်ရှိ MNDA တို့တရလလေးတို့အကြမ်းဖက်သမားတွေပေါ်မှာတယောက်ကဘာတစ်ခုမှပတ်သက်မှုမရှိပါဘူးဆိုတော့ယုံကြလားပေါ့ခင်ဗျားတို့ယုံကြလားပေါ့ခင်ဗျားတို့ဘလို့ယုံလဲတော့မသိဘူးကျမကတော့ဒီလိုမျိုးတေကောင်ဝင်မပတ်သက်ဘူးဆိုတော့လေကောင်းတာပဲလို့တွေးယုံမှရှိသေးတယ်။မနေ့ကအစိုးရသတင်းမဲ့ပြန်ကြားရေးကဗိုလ်ချုပ်စော်မဲထွန်းရဲ့သတင်းမှန်ပြန်ကြားမှုမှာအောက်ကတရုတ်စာတမ်းလေးထိုးပေးထားတယ်။အစိုးရကိုယ်တိုင်ကအစိုးရရဲ့သတင်းထုတ်ပြန်ရေးကိုယ်တိုင်ကတရုတ်စာတမ်းနဲ့ကြေညာထားတယ်။ MND ရလေသူတို့ကြေညာချက်မှန်တယ်ရောက်ကိုတရုတ်လိုပဲထုတ်တာမမလိုတလုံးမှမထုတ်ဘူးတရုတ်လိုပဲသူတို့သဘောထားတွေထုတ်ပြန်တယ်တရုတ်လိုပဲရေးတယ်တရုတ်လိုပဲပြောတယ်အော်အကြမ်းဖက်ကတော့တရုတ်ငွေစားသားပြီးပြီးတရုတ်လိုပြောတော့အစိုးရကိုယ်တိုင်ကလက်ရှိနာဆာကသတင်းမဲ့ပြန်ကြားရေးအစိုးရကိုယ်တိုင်ကတရုတ်စာတမ်းထိုးပြီးသတင်းမဲ့ပြန်ကြားရေးဆိုတော့ကြာလာတော့ကျမတို့လည်းတရုတ်စကားတော်သိရမယ့်အနေထားဖြစ်နေတယ်နော်တူမင်းကတို့ကြားရလို့ရှာလို့နီအိုင်ဘော်မာတို့ကြလာရင်တရုတ်စကားသင်ရတော့မယ်ဒီတာဖြစ်နေပါတယ်ဆိုတော့ဒီရှမ်းမြောက်ပြည်ဘက်ခါမှာတရုတ်ရဲ့ပအဝင်ပတ်သက်မှုတစ်ခုမှမရှိဘူးဆိုတဲ့သတင်းစကားပေါ်မှာပြည်သူလူထုရဲ့ယုံကြည်ခြင်းမယုံကြည်ခြင်းလည်းကျွန်မသိချင်ပါတယ်နောက်တစ်ခုကမင်းကြီးမြို့နယ်မှာတဲ့local PDF နဲ့ NUGM MOD လောက်က PDF ရဲ့အချင်းချင်းသူတို့ဖက်ဆောင်ခုတ်နေကြတယ်ပေါ့နော်ဒါလူတပ်ပွဲကြီးဖြစ်နေတယ်ပေါ့ဒီမင်းကြီးတို့ဘာတို့အညာတို့မှာကဒီ NUGM လောက်ခံမဟုတ်တဲ့ local PDF ဆိုတဲ့ဟာကြီးအများကြီးရှိတယ်အဲ့ဒီလိုပဲအန်ယူဂျီရဲ့ကပိုင်းဆောင်တက်ဖြစ်အန်ယူဂျီရဲ့ဩဇာခံတွေရဲ့ MOD လောက်ခံ PDF ဖွဲ့တွေကလည်းအများကြီးရှိတယ်။သူကတရွာတစ်ဖွဲ့အဲ့လိုဖွဲ့ထားတာ။ဆိုတော့အဲ့ဒီမှာ
อ่าอนุจีลาออกแขมหุเตปีดีเอพั่วโกอนุจีลาออกแขมปีดีเอพั่วเลยกาลาบีพั้นตัวพั้นมีโซเรียเตบีพั้นมีโซเรียเตบีที่มาเลยพิเศษนี่สิเปียตะลาลอกก็โซเช่นที่ตะเพยินตะเพยินอยู่ในเตรุยอเตรุยอมาโซเช่นเลยเวะตะแกอ้อตองนี่ผิดแกอ่ะไอ้สิลูกงโกตัดกว่า เนาะตัวรูปีเดียเผยเช่นเดียวเอร้อยออกมาอ่าเป็นอะไรก็เผยเนี่ยเจ้าหน้าลีมีเผยตัวรูปเผยเช่นเช่นอ่าประเทศเช่นเช่นตัวช่องซีบีอ่ะประเทศดีดูตะบวยผิดแค่เนาะประเทศดีดูตะบวยผิดแค่เนี่ยเดี๋ยวสาวอนุจีสุยารุกับไว้หุ่นยิ่งทานารุจะต้องเตะยักคุ้มมาทุบยังเกวเป็นเรื่องมีเดียมาดูแลดีรู้ไหมเป็นเรื่องมาดูเช่นเดียวที่ปีเดียกางเราเป็นเรื่องมาดูสุดเลยกางกูอันนี้ดีลุดออกมาแต่ละชีปากกาพารุปากกาพารุปากกาตรงว่าอันนี้ดีลุดออกมาโซ
လဲချလဲဆိုတော့ပလဲနကပလဲနကဘူနကကတတ်ထားဆိုပြီးတော့လွှဲချတယ်ပြကြလဲပြကြတော့အဲ့ဒီအလောင်းကအဲ့ဒီ NLD လွှတ်တော်မဲ့ဇောထက်ရဲ့အဲ့ဒီအောက်ထဲမှာတွေ့တော့နော်ဒါကြီးကဘူးပေါ်သလိုပေါ်သွားတယ်အဲ့ဒီကိစ္စသလိုရှင်လဲဟာပလဲမောင်အမှုမဲ့ပေါ်ပေါက်ရေးဒိုးရေးဆိုပြီးတော့ဆန္ဒရေးပြကြတာပေါ့နော်အခုချိန်ထိအဲ့ဒီဒီလောက်အုပ်ဝေါ်တောင်းနေလူသိရှင်ကြအတိုင်းဒီဒီဖြစ်ခဲ့တဲ့ကိစ္စတော့မှာနော်ဖုံးလိုက်ဖိလိုက်ပြီးခုဒေကိုဘာတမ်းမှမကြရဘူးအန်ဦးကြည်ကောကောကာကွယ်ရေးဝန်ကြီးဌာနတို့ဘာဌာနတို့ညာဌာနတို့ဘာညာဌာနတို့ကအရေးယူတာမရှိဘူးနော်ဆိုတော့တက်ချင်တဲ့လူကလက်နက်ကံပြီးတက်ချင်တဲ့လူကိုအချိန်မျိုးတက်လို့ရနေတာနော်အဲ့ဒီမှာတကယ်လူသိရှင်ကြဒီလိုမျိုးလူသိရှင်ကြတေခဲ့တယ်တက်ခဲ့တယ်ဖျက်ခဲ့တယ်ဖန်းစီခဲ့တယ်ကို့အချင်းချင်းသူတို့အချင်းချင်းဇက်လူသားစားနေတဲ့ဟာတွေတောင်မှဘာတစ်ခုမှအရေးမယူဘူးမတုံ့ပြန်ဘူးဆိုရင်တော့အောက်ချင်းမှာလူမသိသူမသိနဲ့သူ့ငါပြက်တဲ့ငါသူပြက်တဲ့ဝေစုမတဲ့လို့တေကြပတ်ကြတဲ့ဟာတွေဘယ်လောက်ရှိလဲဆိုတာတော့ကိုပိုင်အုံနောက်နဲ့နော်ညံမီတလောက်သာစဉ်းစားကြည့်တာပါ